Piranaza in Matin and Nico, Yangomu, Dizana Plaza Patamata, and 127 8 5 Toma, Pulatavarino. Mamma Sano Bono, Alumio, Mida Ding Harpoin, and Louis Valoja Bono, dear by Kunate, Lau Dilashi, Lijan, Lubi Gere, Massa Piogena, Aima, လူရဲချိန်မှာလေလူရဲအရန်အားပေးကြတယ်မမဆောင်းမမဆောင်းဆိုပြီးတော့လေအချစ်တဲ့ပိတ္တတွေကကားနာကိုပြေးလိုက်လာတာလို့အဲ့လိုမျိုးရန်တနာဘုကောင်းတယ်ဟိုကဒါကလေမြို့တွေမှာပေါ့နော်ရန်ကုန်မြို့ကြော်ကြော်လေးမှာဖြစ်တာဟိုနေလေးတွေမဟုတ်သေးဘူးပေါ့နော်အကားနာကိုပြေးလိုက်လာတယ်အဲ့လိုမမဆောင်းမဆောင်းတယ်အဲ့လိုကိုယ်ချစ်ပြီးတော့မှအားပေးသွားတယ်ကျေးဇူးမမေ့ပါဘူးလို့အဲပိတ္တတွေအားပေးရဂျုံနဲ့တ
ရောပို့ပို့ပြီးတော့အဲချစ်ပေးွားတယ်ပေးသက်တွေကကျေးဇူးကိုမမဆောင်မမေ့ပါဘူးလို့အဲပေးသက်တွေဒီထက်မကပို့ချစ်တဲ့တေးဥဆောင်တယောက်ပေါ့နော်အာမမဆောင်ဆိုတာအကယ်ဒမီတွေပါရထားတယ်တေးဥဆောင်တယောက်ဖြစ်အောင်လဲမမဆောင်စူးစမ်းပြရချင်ပါတယ်လို့အဲအခုလောလောဆယ်တော့မမဆောင်တို့ကအဲဘယ်လိုပြောမလဲဟိုအွန်လိုင်းမှာလေအဲ့လိုအွန်လိုင်းကြော်ညာတွေပေါ့နော်ရိုက်ကူးတယ်ဆိုတာလူ2ယောက်3ယောက်နဲ့ရိုက်ပြီးတော့ရလာတဲ့ပတ်စံတွေကိုမမဆောင်ကပြန်လှူပေးနေတယ်ပေါ့နော်အဲရှူတင်နေမှာဆိုလဲမတ်တွေတက်ထားပြီးလုံခြုံမှုရှိပါတယ်လို့အဲ့တော့ပြန်လှူပေးနေပါတယ်မမဆောင်ရဲ့အမှုပညာကြီးလေးတွေပြန်လှူပေးနေတယ်ပေါ့နော်အဲ့တော့ချစ်တဲ့ပြည်သက်တွေလည်းတာသူခေါ်လို့ရပါတယ်လို့အဲမမဆောင်အခုလိုမျိုးအလုပ်တွေအများကြီးလုပ်ခွင့်ရအောင်မမဆောင်ကိုအကူညီပေးွားတဲ့အဲလုပ်ငန်းရှင်တွေကိုလည်းဒီနေရာကနေကျေးဇူးတင်ပါတယ်လို့အဲပြီးတော့မမဆောင်ကိုအဲပေးတဲ့ချားထဲမှာလေအဲ TikTok လေးတွေပေါက်အောင်အင်တာဗျူးပေးွားတဲ့အစနဲ့ဈေးဆရာဆရာမတွေကိုလည်းမမဆောင်အရန်ကျေးဇူးတင်ပါတယ်လို့ပြီးတော့မမဆောင်ကိုချစ်ပေးခဲ့ကြတဲ့အမှုပညာရှင်ပေါ့နော်ကိုယ့်ရဲ့ idol တွေအကောလုံးမှာပဲအဲ idol မဟုတ်တဲ့အမှုပညာရှင်တွေလည်းကိုက idol လို့ပဲအမှုပညာလုပ်တဲ့လူတွေအကောလုံးကို idol လို့ပဲကိုသတ်မှတ်ထားတယ်ပေါ့နော်သူတို့ကနေပြီးတော့ကိုချစ်လိုက်တာတို့အဲ့လိုမျိုးအားပေးစကားတွေပြောပေးွားတဲ့တူချင်းတယောက်ချင်းစီရဲ့ကျေးဇူးတွေကိုမမဆောင်မမေ့ပါဘူးလို့အဲဟိုတော့အထက်ပို့ပြီးအားပေးွားတယ်ပိသက်တွေရဲ့ကျေးဇူးကိုလည်းမမေ့ပါဘူးလို့အားလုံးအရင်အရင်ချစ်ပါတယ်အဲ I love you all ပါအားလုံးအရင်ချစ်ပါတယ်အဲပြီးတော့အိမ်ထဲမှာနေပြီးတော့လက်လက်ပပနေကြမယ်လို့အဲချမ်းမကြီးတွေလည်းခူးဆိုင်ဝမေ့နဲ့အောင်လို့အဲစိတ်ချမ်းသာကိုချမ်းမကြပါစီပေါ့နော်အဲမိမိတို့အဲလိုလားအပ်တဲ့စုတွေလည်းပြည့်စုံပါစီလို့မမဆောင်ကဆုတောင်းပေးပါတယ်အားလုံးအိမ်ကြီးဝဝအိတ်ကြမယ်နော်မမဆောင်ကတော့အရန်ချစ်ပါတယ်လို့အားလုံးအမားရှိခဲ့လို့ရှိရင်လည်းမမဆောင်ကိုခွင့်လွှတ်ပေးပါအားလုံးအဲမမဆောင်ကအဲ့လိုအင်တာဗျူးတွေဖြေလို့ရှိရင်နည်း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 မှားသွားတယ်ပေါ့နော်အဲရိုးသားလို့မှားမှန်းလဲပေးသက်တွေတိနေပြီဆိုတော့အဲမမဆောင်ရဲ့ရိုးသားမှုလေးကိုအတိမတ်ပြုတ်ပေးတဲ့ပေးသက်တွေအားလုံးတဦးချင်းတယောက်ချင်းစီကိုမမဆောင်ကရင်ထဲအသေးသေးကနေအရန်အရန်ကိုကျေးဇူးတင်ပါတယ်လို့အရန်အရန်လည်းချစ်ပါတယ်လို့အဲကျမကြီးတွေကိုကောင်းအောင်အဲကိုဗစ် -19 ကကင်းဝေးအောင်လဲမမဆောင်ကဖျားနေပြီးတော့အရန်အရန်နေဆုတောင်းပေးနေပါတယ်လို့အားလုံးကိုလည်းအရန်အရန်ချစ်ပါတယ်လို့အမှုပညာရှင်တွေရဲ့တရင်သတင်း2တွေကိုအချိန်နဲ့တပြင်းကြီးသိရှိစေနိုင်ဖို့ Top Star Channel ရဲ့ Facebook Page ကို Like လုပ်ပါ Top Star Channel ရဲ့ YouTube Channel ကိုလည်း Subscribe လုပ်ထားပေးပါ